ကိုဗစ် -19 ကပ်ရောဂါကြောင့်နှစ်လားလီးပါးကြာစိုက်တန်ရောက်ချခွင့်ပိတ်ထားတဲ့လက်ဖက်ရည်ဆိုင်အပါဝင်ဆက်တောက်ဆိုင်တွေတဲကတချို့ကိုမေလ16ရက်နေ့မှာစကာစိုင်းတိုင်းဆောက်တော့ခွင့်ပြန်လည်ခွင့်ပြုခဲ့ပါတယ်။အခုလိုစိုင်းပြန်ဖွင့်မှုအတွက်ကျန်းမာရေးဌာနညွှန်ကြားချက်အတိုင်းတပတ်လောက်အချိန်ယူပြင်ဆင်ခဲ့ရတယ်လို့လိုင်မြို့နယ် PH7 ဆောက်တော့ဆိုင်ကကိုအောင်ကိုကိုခိုင်ကပြောပါတယ်။အခုလိုကိုမိုးစားလေးဒီ16ရက်နေ့စပြီးတော့ဖွင့်လို့ရပြီဆိုပြီးတော့အခုကြေညာတဲ့လိုင်မြို့နယ်မှာလေစပြီးဖွင့်လို့ရပြီ။ဒါပေမဲ့သူတို့ရဲ့ကျန်းမာရေးနဲ့မှာသူတို့လို့ရှင်အခုတစ်ခုနဲ့တစ်ခု6ပေချပြီးထားရမယ်။ကာဘာလေးတွေထားရမယ်။ပြောင်းနေတောင်နှစ်ယောက်လေးယောက်ခိုင်ဆိုလို့သူလို့ရှင်လဲလေမှာကာပါလေးထားရမယ်နှစ်ယောက်ထိုင်ဆိုလို့သူလို့ရှင်လဲလေမှာကာပါလေးထားရမယ်ဆိုပြီးတော့အဲဒါကြောင့်မလို့အကူတို့ကနှစ်ယောက်ထိုင်ပုံစံလေးတွေလေးယောက်ထိုင်ပုံစံလေးတွေကာပါလေးတွေလုပ်ပြီးတော့ထားထားတာပါနေနည်းဆော့ဆော့အောင်ဝင်လာတယ်ဆိုလို့သူလို့ရှင်အပြင်မှာလက်စီးရမယ်နေလျအပူချိန်တိုင်းရမယ်အပူချိန်တိုင်းနဲ့ဆက်နဲ့အပူချိန်တိုင်းရမယ်ပြီးလို့သူလို့ရှင်အကူတို့ဒီလိုမျိုးခါလေဒီလိုမျိုးခါနဲ့လက်စီးရမယ်လက်စီးပြီးတော့အဲ့လိုပုံစံမျိုးတွေအတိုင်းအကူတို့ပြီးလို့သူလို့ရှင်လဲဒီကောင်တွေတစ်ခါတယောက်ထိုင်ပြီးွားတယ်ဆိုလို့သူလို့ရှင်ဒီကိုရိုးဥစ္စာနဲ့ရက်ပြန်နဲ့အဲ့ဒါလေးကိုတိုက်အဲ့ဒါလေးတိုက်ပြီးတော့နောက်တစ်ခုနေရစဒီပတ်ပတ်လေအကုန်လုံးအကိုတိုက်ပါလိမ့်မယ်လေတိုက်ပြီးတော့မှနောက်တဝိုင်းတစ်ခါတဝိုင်းပြီးဝိုင်းတစ်ခါတစ်ခါတန်ရှင်းကိုရိုးအဲ့လိုလုပ်ပါအဲ့လိုမျိုးအကိုရိုးပုံစံချထားတဲ့ပုံစံမျိုးတော့သူတို့ထိုင်တယ်ကိုရိုးလည်းအများကြီးထိုင်လို့မရဘူး၄ယောက်ဆိုလို့ရှိရင်၄ယောက်ကုန်မှထိုင်ရမယ်၂ယောက်ဆိုလို့ရှိရင်တော့၂ယောက်ကုန်မှထိုင်ရမယ်အဲ့လိုမျိုးတော့တက်မှတ်ထားလိမ့်မယ်လေမြန်မာနိုင်ငံမှာကိုဗစ် -19 ရောဂါကူးစက်မှုကိုထိန်းချုပ်ရှုတ်ချဖို့အတွက်လက်ဖက်ရည်ဆိုင်အပါဝင်စားတော့ဆိုင်တွေကိုပါဆယ်စနစ်သာရောင်းချဖို့ဆိုတဲ့အချက်တွေအပါအဝင်ညွှန်ကြားချက်တွေကိုကိုဗစ် -19 ရောဂါကာကွယ်ထိန်းချုပ်ကုသရေးဘုတ်ကော်မတီကထုတ်ပြန်ခဲ့တာဖြစ်ပါတယ်။အခုချိန်မှာကျန်းမာရေးဝန်ကြီးဌာနရဲ့ညွှန်ကြားချက်နဲ့အညီစစ်ဆင်မှုတွေပြုလုပ်ပြီးစားတော့ဆိုင်တွေမှာဆိုင်တိုင်းစားတော့ရောင်းချခွင့်ပြန်ရလာတာဖြစ်ပါတယ်။အဲ့ဒီလိုဆိုင်မှာထိုင်ပြီးစားတော့ရတဲ့အရာတာကိုနှစ်သက်သူတွေကတော့ဆိုင်တိုင်းစားတော့ခွင့်ပြန်ရလာတဲ့အပေါ်သူတို့ရဲ့ခံစားမှုကိုအခုလိုပြောပြပါမယ်။ပါစေစားသုံးရတော့ဟိုကျွန်တော်စားကျင်တယ်တချို့စားကြရတယ်မရဘူးပေါ့ကွယ်။ဆိုင်မှာစားသုံးရတော့ဟာဝင်ဆောင်မှုကောင်းကောင်းလေးရတယ်ပြီးတော့ဟိုစားကျင်တယ်စားစားလဲစားလို့ရတယ်။လူငယ်ဆိုတော့နည်းနည်းပျော်တာပေါ့ကွယ်။ဘာလို့ဆိုလူငယ်သဘောတဘာဝအိမ်မြင်ထွက်ကျင်ကြလေ။အိမ်ထဲမှာဘယ်သူမှမနေကျင်ကြ။အဲ့တော့အိမ်မြင်ထွက်ရတော့ပျော်တာပေါ့။အဲ့တခုတော့ပျော်တယ်။အရင်တော့ဆိုဒီလိုမှန်ချဖို့နေတာဘာလို့ဆိုဒီနေ့ချင်းနိုင်မို့တော့ဘေးကဲထိုင်နေကြလေ။ဒါပေမဲ့အခုကမှန်ချတာဆိုတမျိုးတော့ဖြစ်တယ်။ဒါပေမဲ့ဟိုကျမ်းမာရေးရပဲဆိုပြီးတော့တီးခံပြီးစားရတာ။ခုလိုရန်ကုန်မှာဆိုင်လေးပြန်လည်ဖွင့်လှစ်လာသလိုတစ်ဖက်မှာဆိုင်ပြန်ဖွင့်ဖို့တက်ဆိုင်ရာအာဏာပိုင်တွေရဲ့ခွင့်ပြုမိန့်ကိုစောင့်နေရတဲ့ဆိုင်တွေလည်းရှိပါတယ်။တာမွေမြို့နယ်မှာရှိတဲ့အောင်စီးစိန်လက်ဖက်ရည်ဆိုင်ကတော့ဆိုင်ပြန်ဖွင့်ဖို့ပြင်ဆင်ထားပေမဲ့ဖွင့်ခွင့်မရသေးဘူးလို့ပြောပြပါတယ်။တက်ကြတယ်ဆိုတော့အတူကကျွန်တော်တို့ဒီ6မြို့နယ်ကလည်းမပါဘူးနော်။ကျွန်တော်တာဝင်မြို့နယ်၊ဘယ်မြို့နယ်လဲ6မြို့နယ်မပါဘူး။အပားတော့ကြောင့်အတူကလုံးဝစာမကြသေးတော့ကျွန်တော်တို့ကဒီဆိုင်ဝန်တွေကဘယ်လိုမှပြန်ဖွင့်ဖို့အဆင်မပြေဘူးလို့ကြည့်တော့ဒီမှာခုခုဟောကကျွန်တော်တို့ဒီမှာပါဆယ်ပဲရောက်တယ်။ခိုင်မထိုင်တော့ရောမှာအစလူကမကျင်တဲ့လူလို့နေတယ်။ဒါဆိုင်မရောက်တော့လားပါဆယ်ဘူးလေရောက်လား။မကျင်တဲ့ပဲလဲဆိုဓာတ်ပုံရကြီးတိုက်လိုက်လို့ဆိုကျွန်တော်ဆိုင်ပိတ်ရမယ်။အဲ့တော့ကြောင့်အဲ့လိုရောက်တော့ကျွန်တော်တို့ကအတူကစာမကြမရှိဘူး။လုံးမအောင်လုပ်ပိုင်လို့မရှိဘူး။လုပ်လည်းမလုပ်ရဘူး။ကျွန်တော်တို့ကတော့ဘယ်လိုနန်းလေးကောင်းလေးပါကွ။ဒီလက်ရှိဝန်ထမ်းအင်အားတဲ့ဒါဆိုကျွန်တော်တို့အကုန်လုံးကလာထားပြရလာလာရမှရှင်းပြမှာလေ။ကျွန်တော်တို့ကမိသားစုတွေလက်ရှိဒီမှာနေတဲ့ဟိုအကုန်လုံးကလည်းမိသားစုရှိကြတယ်လေ။ကျွန်တော်တို့ရလာလာလာဒီကားလူကိုပြန်ပြီးဝင်ညောင်းဝင်ခါလို့ရမှာပေါ့လက်ရှိကကျွန်တော်လက်ရှိဒီမှာလုပ်ရတဲ့ဝန်ထမ်းအားလုံးဒီကလာလာလေးအမြန်ရပြီဆိုင်လေးအမြန်ဖွင့်ပါစေပဲဒါပဲပြောချင်ပါအခုချိန်မှာတော့နိုင်ငံတော်အစိုးရဟာတက်ဆိုင်ရာအဖွဲ့အစည်းတွေနဲ့ပူးပေါင်းကမြေပြင်ထိကွင်းစင်းမှုတွေပြုလုပ်ပြီးကိုဗစ် -19 ရောဂါကာကွယ်ထိချုပ်နိုင်ဖို့အတွက်ခြားမှန်ညွှန်ကြားထားတဲ့စည်းကမ်းတက်မှတ်ချက်တွေကိုတဖြည်းဖြည်းလျှော့ပေးလာခဲ့ပြီးဖြစ်ပါတယ်စောသောဆိုင်လုံးလည်းဟာကျယ်ပြန့်ပြီးအဲ့ဒီလုပ်ငန်းပေါ်မိခွန်တဲ့သူတွေများပြားကအကြာကြီးရနာထားဖို့မလွယ်ကူတဲ့အတွက်ကြောင့်တည်တည်ချာချာပြင်ဆင်ပြီးစနစ်တကျပြန်လည်လက်ပတ်ဖို့လိုအပ်တယ်လို့သောသောတဲ့ပိုင်ရှင်များနဲ့ဒီနေ့မနေ့အွန်လိုင်းဆွေးနွေးပွဲမှာနိုင်ငံတော်ဒိုင်မကန်ပုတ်ကိုဒေါက်ဆန်းသူကြီးကပြောကြားသွားခဲ့ပါလေ။ကျွန်တော်ရှိသွားရေလုပ်ငန်းတွေပြန်လည်ပတ်မှာဖြစ်မယ်။ဒါဆိုတော့ဒီသောသောဆိုင်ဆိုင်ဆိုလို့ရှိရင်ကျွန်တော်တို့အားလုံးကြည့်လိုက်မယ်ဆိုလို့ရှိရင်သောသောဆိုင်ပိုင်ရှင်တွေမဟုတ်ဘူးပေါ့နော်။ဒီစီးပွားရေးဘက်မှာပါဝင်နေတာစားတော့ဆိုင်ပိုင်ရှင်ဖြစ်တယ်။နောက်ဆိုင်မှာလုတဲ့အလုသမားလေးတွေရှိတယ်။ဆိုင်အလုသမားဆိုအမျိုးမျိုးပေါ့။နောက်စပွဲထိုးတွေရှိတယ်။တန်ရှင်းလုတဲ့သူတွေရှိတယ်။မိဖို့ထဲမှာချက်တဲ့ပြုတ်တဲ့တစ်ဖက်ဖြော်တဲ့သူတွေရှိတယ်ပေါ့နော်။အဲ့ဒါတွေကလည်းရှိသေးတယ်။နောက်ပြီးတော့ဒီစားတော့ဆိုင်ကနေပြီးတော့ဝယ်တဲ့ကုန်ပစ္စည်းတွေကိုပေးတဲ့သူတွေကလည်းရှိသေးတယ်။အဆက်အဆက်ကအများကြီးပဲ။နောက်ပြီးတော့ဟိုသူကလာပြီးတော့လာတဲ့ဟိုလာပြီးတော့စားတော့ဆိုင်မှာစားတုံးတဲ့သူတွေနဲ့ပိုင်ရှင်တွေမဟုတ်ပါဘူးအများကြီးနဲ့ဆိုင်မှာဆိုင်ရဲ့စိုင်းရဲ့ကြက်ကမ်းပြမှုอ่ะအဲကြောင့်မလို့ဟိုစပြီးတော့လေပါစေခြင်းနဲ့
เนี่ยปัดเดะคามาเลยอลุงๆชุ่นๆเนี่ยเลยปัดเสร็จจริงๆอ่ะแม้อกาก็ไม่ရှိเว้เนี่ยတော့ဘယ်လိုမှဘယ်လိုမရဘူးဘာဖြစ်လို့ဆိုတော့အဲ့ဒီလိုစားတောက်ဆိုင်တွေဖွင့်လိုက်လို့စားတောက်ဆိုင်တွေပြန်ပြီးတော့လေပတ်လို့ဒီကိုဗစ်ကူးစက်မှုကပြန့်လာဆိုတော့အားလုံးပြန်ပေးရမှာအားလုံးပြန်ပေးရမှာအဲ့တော့ဘာမှအကျိုးမရှိဘူးပြီးတော့ကျမတို့ဟိုအပြင်မှာတော့ခံရမှာပဲပေါ့နော်ညီမနိုင်ငံမှာလက်ရ
6ဦးသေဆုံးခဲ့က108ဦးပြန်လည်တက်တာလာပြီးဖြစ်ပါတယ်။